အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါကျွန်တော်တို့ခေတ်ဆက်ဆက်ကမတရားဖမ်းဆီးချုပ်နှောင်ခံရတဲ့လက်ရှိလဲကျွန်တော်တို့မတရားဖမ်းဆီးချုပ်နှောင်ခံရတဲ့လူလူမိခင်ငိမ့်ချိုင်းမိခင်ပြည်သူမိခင်အမေတော်ဆန်းစုကြည်ဝေနေ့မှာအမေအမြဲတမ်းပြောခဲ့တဲ့အားလုံးကိုစုတစုလဲပေးမယ်ဆိုလို့ရှိရင်နှလုံးစိတ်ဝိုင်းအေးချမ်းပါစေဆိုရဲစုလေးပေးခြင်းနဲ့ဆိုတဲ့အတိုင်းတားလို့ကလည်းပြန်လဲအမေကိုစုမုံကောင်းတောင်းပါတယ်အမေအမြန်ဆုံးနှလုံးစိတ်ဝိုင်းအေးချမ်းပါစေမတရားဖမ်းဆီးချုပ်နှောင်ထားခံရခြင်းမှအမြန်ဆုံးလွတ်ကင်းပါစေလို့ဆုမကောင်းတောင်းပါတယ်ခင်ဗျာဆေးအာရရှင်ကြီးလက်ကနေပြီးအမြန်ဆုံးလွတ်မြောက်ပါစေအဲ့တော့ကျွန်တော်တို့ဟိုအမေကတော့ကျွန်တော်တို့ခွန်အားပေးစရာမလိုပါဘူးအမေကရဲရင်ပြီးခွန်အားရှိတဲ့အဲမိန်းမသားတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအမေကိုဂုဏ်ပြုခြင်းနဲ့အတွက်အမေရမ်းကြိုက်နေတတ်တဲ့ခွန်အားပြုမိငယ်ဆိုတဲ့သချင်းလေးနဲ့ဂုဏ်ပြုပါတယ်အဲကျွန်တော်မတရားဖမ်းဆီးချုပ်နှောင်ခံထားတဲ့အချိန်မှတောင်မှအကျဉ်းကြခံရတဲ့နေရာအထိကိုသွားပြီးတော့ဒီစစ်အာဏာရှင်တွေကတောက်ဖနှက်အောက်မှာဒူးထောင်နေရပြီဖြစ်ပါတယ်။ဟုတ်ကဲ့။ဒါကြောင့်ကျွန်တော်တို့အရေးတော်ပုံကြီးလည်းအမြန်ဆုံးအောင်မြင်တော့မယ်လို့ယုံကြည်ပါတယ်။အဲ့တော့အမေတို့သချင်းလေးတစ်ပုဒ်နဲ့ဂုဏ်ပြုပါရစေ။မပေးနဲ့မိငယ်ရေရေရေမှကြော်ဖြတ်သွားအမြာကျွတ်တွင်တောင်းဝန်ထမ်းရတဲ့အခါတကယ်ကိုကျိုးစွန်နိုင်မှာနေဝင်ရောက်ကူဖြတ်ပြီးမှရောင်ဒီတာတဲ့နေတဲ့ကိုရောက်မယ်ယုံကြည်ခြင်းနဲ့ကြိုးစားထားမှာအချိန်မှာအောင်မြင်လို့မဟုတ်လားတမယာလမ်းအောင်မချောမွေရတော့ရစ်ဆိုင်ရန်ခေါ်အားဖြင့်ချိန်ခေရှုံးမပေးနဲ့မိငယ်ရေရဲရင်မှကြော်ဖြတ်သွားဒီရင်နိုင်တွေဒီရင်ရိတ်တက်တော့ပင်လေပြင်ဟာလုံးခဲ့ရသမြဲလေးအန္တရေဓာရီထက်ထက်ရှိကကာယံကွယ်၍တာစီပါစေညံပြေကတော့မစွာအာတတိတမန်တော်ဟာတိတရားနဲ့မမေ့နဲ့ဟိုးရှုံးပေးနဲ့မိငယ်ရေရဲရှင်မှကြော်ဖြတ်သွားအများချိုးထွန်းတော်ဝင်ထမ်းရွက်တဲ့ခါတကယ်ကိုချိုးစွန်နိုင်ပါကိုမကြောက်တာကမိကြောင်းတိတ်မှမကြောက်တာကခွတ်တော်လူအပေါင်းရဲ့ဒုနီယာမေလောကရန်ကိုမျက်ွယ်ပြုတ်အရက်ကန်ခံလို့အပြုံးမပြတ်တောင်းခွတ်ရင်တည့်ရေဆိုတာမရှိဘူးဗျအတက်သေးတော့မှအရှုံးမပေးအောင်ဆန်းသွင်းဖို့ရဲရဲမီလူလူအသေးစီကနာမတစ်ခုအခေါညံလို့တုမမီတဲ့အဲ့ဒါအောင်ဆန်းစုကြည်